အားလုံးပဲမင်္ဂလာပါဒီကျွန်တော်လက်ရှိအခုသုံးနေတဲ့ဒီ timeline ဖိုင်လေးကိုကျွန်တော်အနေနဲ့ဒီ sharing လေးလုပ်ပေးရှင်းတာပေါ့နော်ဒီမလေးရှားမှာဒီကိုယ့်ရဲ့အိမ်ထဲမှာတငယ်ချင်းတွေအများကြီးအဲ့လိုမျိုးစူပြီးတော့နေကြတာပဲဖြစ်ဖြစ်ဒီကိုယ်ပိုင် wifi ဝေသုံးရှင်းတာပဲဖြစ်ဖြစ်ပေါ့နော်ဒီ wifi ဈေးနှုန်းတက်တာပြီးတော့မှ wifi ကောင်းကောင်းလေးအသုံးပြုရှင်းတဲ့သူတွေအတွက်ဒီဟာလေးကိုကျွန်တော်ဒီ timeline ဖိုင်လေးကိုကျွန်တော် recommend ပေးရှင်းပါတယ်ဒီ time wifi ကဘလိုဘလောက်စေးတက်တာလဲဘလိုရေတုံးလို့ကောင်းလဲဆိုတာကျွန်တော်အနေငယ်ညာပဲပြရှင်းပါတယ်ကျွန်တော်တို့ဒီမလေးရှားအတွင်းမှာဆိုရင်ဒီ restaurant တို့ဒီ office တို့အိမ်တို့မှာဆိုရင်လူသုံးအများဆုံး wifi တွေကတော့ဒီ unify ရဲ့ maxis ရဲ့ပြီးလို့ရှိရင်အခုကျွန်တော်သုံးတဲ့ဒီ time wifi ပေါ့နော် time wifi တို့အသုံးအများဆုံးဖြစ်ပါတယ်ကျွန်တော်တို့ဒီ unify မှာဆိုရင်လအလိုက်ဒီ package တွေဘလိုမျိုးရောက်လဲဆိုတော့ 100mbps ကိုဒီ89 ringgit ပေါ့နော်အဲ့လောက်ရောင်းတာဖြစ်တယ် maxis မှာလည်းဘယ်လောက်နဲ့ရောင်းလဲဆိုတော့ 100mbps ကို89 ringgit နဲ့ပဲရောင်းတာဖြစ်ပါတယ်ခင်ဗျာနော်ဒီ time မှာဆိုရင်ဒီ 100mbps မရှိဘူးပေါ့နော်ဒါ time မှာကတော့ 200mbps ကိုသူတို့99 ringgit နဲ့ရောင်းတာဖြစ်ပါတယ်ဆိုတော့ဒီဈေးတစ်စေးလောက်ကွာသွားတာပေါ့နော်ဒါမဲ့ဒီပေါ့နော် 100mbps ကလူ2ယောက်3ယောက်လောက်သုံးလို့ရှိရင်အဆင်ပြေတယ်ဒီပေါ့နော်ဗီဒီယို editing တွေမလုပ်ဘူးဒီ game တွေပါလည်းမဆိုဘူးဆိုရင်ဒီ2ယောက်3ယောက်လောက်ကတော့အဆင်သုံးလို့ရတာပေါ့နော်တကယ်လို့ဒီ2ယောက်3ယောက်ထက်ပိုသွားပြီဆိုရင်အသုံးပြုရလူတွေအဲ့ဒီ wifi ကအရန်ကိုနှဲတာဖြစ်ပါတယ်ဒီ unify တို့ maxis တို့ကပေါ့နော် now package တကူကတော့ကျွန်တော်တို့ဒီ 300mbps ကိုဒီ unify မှာဆိုရင်139 ringgit ပေးရတာဖြစ်ပါတယ် maxis မှာဆိုရင်ဘယ်လောက်ပေးရလဲဆိုတော့ 300mbps ကိုတလမှာဒီ129ပေးရတယ်ပေါ့နော်အဲသူတို့နှစ်ခုနှိုင်းရှင်လိုက်လို့ရှိရင် maxis ကဈေးနည်းနည်းတက်တာတော့ရပေါ့နော်ဒီ time မှာဆိုရင် 300mbps မရပါဘူးမရှိပါဘူး 400 လည်းမရှိဘူးပေါ့နော် 600 ပေါ့နော်ဒီအဲ3ဆกว่าတော့ပေါ့เนาะ 600mbps ပဲရှိတာဖြစ်ပါတယ်ကျွန်တော်လက်ရှိသုံးပြနေတာလဲ 600mbps ဖြစ်ပါတယ်ဒီ 600mbps ကိုတလမှာဘယ်လောက်ပေးရလဲဆိုတော့139 ringgit ပေးရတာဖြစ်ပါတယ် unify မှာကြတော့ဒီ 300mbps ကိုတလမှာ139ပေးရတာဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဈေးနှုန်းတူသွားတယ်ပေါ့เนาะဒါပေမဲ့ mbps กว่าသွားတယ် maxis မှာကြတော့ 300mbps ကို129ကျပ်ပေးရတယ်ပေါ့time wifi မှာကြတော့ 600mbps ကိုကျွန်တော်တို့ဒီ139 ringgit ပေးရတာဖြစ်ပါတယ်ဒါမဲ့သူတို့ကဒီ promotion လေးရှာပေးတယ်ပေါ့နော်အခုကျွန်တော်လက်ရှိအသုံးပြုနေတာဘယ်လောက်ထိ promotion ရှာပေးလဲဆိုတော့6လတိတိပေါ့နော်ဒီစသုံးတဲ့လကနေ6လတိတိကို130အပြည့်ပေးစရာမလိုပါဘူး69 ringgit ပဲပေးရတာဖြစ်ပါတယ်တလကိုပေါ့နော်ဆိုတော့ကျန်တဲ့6လကိုပဲ139ပုံမှန်ပေးရတာပေါ့နော်နိုင်ရှိလိုက်မယ်ဆိုရင်ဈေးနှုန်းလည်းအရန်တက်တာတယ်ပေါ့နော်ဒီ maxis တို့ unify တို့ထက်ဈေးနှုန်းလည်းအရန်တက်တာတယ်ပြီးလို့ရှိရင် mbps လည်းအရန်များတယ်ပေါ့နော် unify မှာဆိုရင် 300mbps ကိုတော့မှ139ကျပ်ပေးရတယ်ဈေးနှုန်းတူတယ်ပေါ့နော်ဒါမဲ့ mbps ကွာသွားတယ်ဒါမဲ့ unify မှာကောင်းတာတစ်ခုကဒီ netflix ကိုကျွန်တော်တို့ free ကြည့်လို့ရတာပေါ့နော်ကျွန်တော် tv box တွေပါတယ်ဝယ်ပြီးတော့မှ smart tv နဲ့ဒီ wifi ချိတ်လိုက်လို့ရှိရင်ဒီ netflix ကတော့ free ကြည့်လို့ရတာပေါ့နော်ဒီ unify မှာ maxis မှာတော့အဲ့လိုမျိုးကြည့်လို့မရဘူးဒါမဲ့ဈေးကတော့129ကျပ်ဒီ time မှာကျတော့ 600mbps ကိုတော့မှကျွန်တော်လအတိုင်း139ကျပ်ပေးစရာမလိုပါဘူးထဝက်ပေါ့နော်6လထဝက်ကို69ကျပ်စီပဲပေးစရာလိုပါတယ်ပြီးလို့ရှိရင်ကျန်တဲ့6လကို139ကျပ်ပေါ့နော်အဲ့လိုမျိုးပုံမှန်ပေးရပါတယ်ဆိုတော့ဈေးနှုန်းကတော့အရန်ကိုကွာတော့တာဖြစ်ပါတယ်ပြီးလို့ရှိရင် 600mbps ဖြစ်တဲ့အတွက်ကျွန်တော်တို့ကြိုက်တဲ့ရောက်လူတေးအိမ်မှာဆိုရင်လူဘလောက်ရှိလဲလူအယောက်တစ်စေကျော်ရှိမလားကြိုက်တလောက်လူနဲ့သုံးเนาะline နှေးတာတော့အဲ့လိုမျိုးလေနေတာတော့လုံးဝမဖြစ်ဘူးပေါ့เนาะအရန်ကိုမြန်ဆန်တာဖြစ်ပါတယ် internet တွေလက်ရှိကျွန်တော်အသုံးပြုနေတာဖြစ်ခုလိုမျိုးပေါ့เนาะကိုယ့်ရဲ့အိမ်မှာဒီ wifi နဲ့ပါတယ်တက်ရှင်နေဆိုရင် work permit တွေပါတယ်ရှိစရာမလိုပါဘူးခင်ဗျာเนาะ passport ရှိုံနဲ့wifi သုံးလို့ရပါတယ်ဒါမဲ့ကိုယ့်ဟာကို register လုပ်လို့တော့မရဘူးပေါ့เนาะပါမင်းမရှိဘူးဆိုရင်ကိုယ့်ရဲ့တထည့်ကိုကူညီတောင်းပြီးတော့မှဒီ register လုပ်ပြီးတော့မှလာစင်ကြီးကိုလေပေါ့နော်ဒီလာကုန်တဲ့ချိန်မှာဒီကိုတာရာက wifi ရုံးမှာတွားပြီးတော့မှတွင်းလို့ရရပေါ့နော်
ဒီလိုဝတ်ပါမယ်ရှိတယ်ဆိုရင်ကိုဟကိုဒီသူတို့ရဲ့ website ပေါ့နော် TMC TM ဒီ unify စင် unify ပေါ့နော်သူတို့ရဲ့ website ကိုသွားပြီးတော့ကိုဟကို request လုပ်လို့ရှိရင်သူတို့ကချေရှင်းဒီ email မှာအကြောင်းပြန်ပေးတယ်ပေါ့နော်ဒီနိုင်ငံခြားသားဆိုရင်ဒီ deposit 500ပေးရတယ်ပေါ့နော်ကျွန်တော်လည်း deposit 500ပေးထားရပါတယ်နိုင်ငံခြားသားမဟုတ်လို့ရှိရင် deposit 100ပဲပေးရတယ်ပေါ့နော်ဒီနိုင်ငံသားဆိုရင်ဆိုတော့အဲ့လိုမျိုးပေါ့နော်ကိုမှဘန်အကောင့်ရှိတယ်ဆိုရင်အဲ့မှာတခါတည်း deposit တန်းလွှဲလိုက်ရတယ်တခါတည်းသူတို့ကဒီ appointment ပေါ့နော်ဘင်းနဲ့လာတက်ရမလဲဆိုတော့ appointment ကိုသူတို့ကရွေးခိုင်းတာဖြစ်ပါတယ်ကိုကဒီကိုအားတဲ့နားတဲ့ရက်ကို appointment ပေးလိုက်တာနဲ့သူတို့ကအဲ့ဒီနေ့မှာရှင်းရှင်းwifi လာတက်ပေးတာဖြစ်ပါတယ်ဒီလာတက်ခါကဒီ service speed တွေပါတယ်ဘာတစ်ခုမှပေးစရာမလိုပါဘူးခင်ဗျာเนาะသူတို့ free နဲ့လာတက်ပေးတာဖြစ်ပါတယ်ဆိုတော့ဒီမလေးရှားမှာပေါ့เนาะ wifi အသုံးပြုရှင်တဲ့လူတွေ time wifi ကတော့အရန်ကောင်းတယ်ဆိုတာကို recommend ပေးရတဲ့ဒီမှာပဲအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်တယ် bye bye